မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဂျွန်လ6ရက်နေ့အတွက်မင်းစီမတီဗီရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးပါတော့မယ်ဒီနေ့မှာဆိုရင်တော့နေပြည်တော်မှာကျင်းပနေတဲ့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဖိုရမ်မှာပြည်ဝင်ပြည်ပရင်းနှီးမြှုပ်နှံလူသူတွေကို290အထိမြေငှားရမ်းခွင့်ပြုမယ်လို့ပြောကြားလိုက်တဲ့အကြောင်းနဲ့ရန်ကုန်စေယုံကြီးနှလုံးကုသဆောင်မှာကုသမှုခံယူနေတဲ့NLD နိုင်ငံကသူရဦးတင်ဦးရဲ့ကျမ်းမာရေးခြေနေကိုနိုင်ငံတော်သမ္မတဦးထင်ကျော်လာရောက်ကြည့်ရှုခဲ့တဲ့သတင်းတွေတင်ဆက်ပေးဖို့ရှိနေပါတယ်။ KCR သတင်းတွေကိုလည်းပြပြပေးပါဦး။ KCR မှာဆိုရင်တော့သတင်းနောက်တွေစူးစီးပြီးမီဒီယာလှုပ်ရှားခွင့်အတွက်တောင်းဆိုတဲ့လှုပ်ရှားမှုတစ်ခုပြုလုပ်မဲ့အကြောင်းနဲ့ ARD တိုင်းဟိုင်းကြီးကျွန်းမြို့နယ်မှာရှိတဲ့ကျေးရွာတွေကိုကျွန်းဝမ်းဖြူတွေအစုလိုက်ပြုံလိုက်ရောက်ရှိလာတဲ့ပတ်သက်ပြီးတိုင်းဒေသကြီးဆိုရရဲ့ဆောင်ရွက်ချက်တွေကိုတင်ပြပေးဖို့ရှိနေပါတယ်။မဇီမာရဲ့စိတ်ဝင်စားဖွယ်ရာအားကစားအစီအစဉ်တွေနဲ့အမျိုးသမီးအစီအစဉ်တွေကိုလည်းတင်ဆက်ပေးဖို့ရှိနေပါတယ်။ဟုတ်ကဲ့ပါပထမဆုံးသတင်းတစ်ပုဒ်ကတော့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုဖိုရမ်မြန်မာ Investment Forum 2017ကိုနေပြည်တော်မှာရှိတဲ့မြန်မာအပြည်ပြည်ဆိုင်ရာ Convention ဘဝဌာနနှင့်မှာဒီကနေ့စတင်ကျင်းပခဲ့ပါတယ်။ဒီဖိုရမ်မှာစီမံကိန်းနဲ့ဗန္ဒိုင်းဝင်းကြီးဦးကျော်ဝင်းကပြည်တွင်းကရင်းနှီးမြှုပ်နှံလူသူတွေတာမကပြည်ပကရင်းနှီးမြှုပ်နှံလူသူတွေကိုပါမြင်းနေရလိုအပ်မယ်ဆိုရင်290အထိငှားရမ်းခွင့်ပြုပေးသွားမယ်လို့ပြောကြားခဲ့ပါတယ်။အဲ့တော့ကျွန်တော်တို့နိုင်ငံလည်းပဲနိုင်ငံကပုံတွေလမ်းတော့လုပ်လို့ဆိုလို့ရှိရင်ညီနဲ့မလို့ခက်ခဲရှိတာမရှိသေးဘူး။ကျွန်တော်ညီမပေးမယ်။ဒီ50 70 70 90ကျော်ပါပြီ။နောက်ပိုင်းကျရင်တော့အဲ့လိုဆက်တော့ကုန်းတော့ကိုယ်ကိုယ်မယ်။လောလောဆယ်တော့90ကျော်ပိုင်းလို့ပြီ။သူတို့တွေကဘယ်ကကျွန်တော်တို့ကပါပါလဲ။အင်းချမ်းတွေကရိုးရှင်းသွားလဲညီညီတို့ကတော့ပြတ်ကျွန်တော်ဖန်ပြီးပြနေပါလေပဲ။အခြားကျွန်တော်နိုင်ငံတွေကကျွန်တော်နိုင်ငံဆွေးနွေးတာ။ဒီခွင့်ကိုကျွန်တော်ပေးရမယ်။ဟုတ်ပါတယ်မြေနေရာနဲ့ပတ်သက်လို့ယင်းနှိမ့်ညံသူတွေအနေနဲ့အခက်အခဲမရှိပဲအေးချမ်းလွယ်ကူရိုးရှင်းစွာနဲ့ယင်းနှိမ့်ညံနိုင်စေဖို့ခုလိုခွင့်ရေးတွေပေးရလို့သိရပါတယ်ဒါပြင်အစိုးရကစီးချက်ကောက်ခံတဲ့အခွန်နှုန်းသားတွေကိုလည်းနိုင်ငံတကာနဲ့လိုက်ရောညီတွေဖြစ်အောင်ပြင်ဆင်နေပြီးတော့ယင်းနှိမ့်ညံသူတွေအတွက်တင်းတင်းမြတ်တဲ့နှုန်းသားတစ်ခုဖြစ်စေရမယ်လို့လည်းပြောခဲ့ပါသေးတယ်အန်နီနိုင်ကသူရဦးတင်ဦးရဲ့ကျဲမာရေးအခြေအနေဒုတက်ကောင်းမွန်လာတယ်လို့နိုင်ငံတော်သမ္မတဦးတင်ကျော်ပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။အပြည့်အစုံကိုတော့တရင်နောက်ထောင်းလူကဆက်လက်တင်ဆက်ပေးမှာပါ။မြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကသူရဦးတင်ဦးရဲ့ကျမ်းမာရေးအခြေအနေဟာတိုးတက်ကောင်းမွန်လာနေတယ်လို့နိုင်ငံတော်သမ္မတဦးတင်ကျော်ကပြောပါတယ်။ဒီကနေ့နေ့နဲ့ပိုင်းကရန်ကုန်ပြည်သူ့စေယုံကြီးနှလုံးထူးကြက်မဲ့ကုသဆောင်မှာစေဝါကုသမှုခံယူနေတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကဦးတင်ဦးရဲ့ကျမ်းမာရေးအခြေအနေကိုလာရောက်ကြည့်ရှုခဲ့ပြီးတဲ့နောက်နိုင်ငံတော်သမ္မတကြီးကမီဒီယာတွေကိုအခုလိုပြောကြားခဲ့တာပါ။ကျမတို့ကအများကြီးသူကစိတ်ကလည်းကောင်းပါလေ။ဉာဏ်ကောင်းပါမယ်။ဟိုအထုံးမှုလည်းစိတ်ဓာတ်လည်းကြီးလာပြီ။ဒီတော့လေးကောင်းပါမယ်။စိတ်ဓာတ်ကတော်တော်ကိုကြီးနေတယ်။ဒီတော့ဒီပါလေလုံးပြရတယ်။အဲ့လိုတက်တော့ပြရတယ်။ဒါပြောတာတော့ပြည်ပြီးကောင်းပါမယ်။စိတ်ဓာတ်ကလုံးပြရတယ်။ကောင်းပါမယ်။ဒီလိုပဲ။နော်အဲ့ဒီပြည်လေးဒီလိုပဲဖြစ်နေတယ်။ဒီလိုပြန်ပြီးကြည့်နေတယ်နိုင်ငံတော်သမ္မတကြီးကိုရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကကြိုဆိုခဲ့ပြီးရန်ကုန်ပြည်သူ့စေယုံစေယုံအုပ်ကြီးဒေါက်တာအေးကိုကိုနဲ့တာဝန်ရှိသူတွေကဥတင်ဦးရဲ့လက်ရှိကျန်းမာရေးတိုးတက်လာမှုအခြေအနေတွေကိုရှင်းလင်းတင်ပြခဲ့ကြပါတယ်။သမ္မတကြီးကအမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ကကြီးဥတင်ဦးကိုလေ့ကျင့်ကမ်းမှန်မှန်လုပ်ဖို့နဲ့ကျန်းမာရေးအခြေအနေတွေအားပေးစကားတွေပြောကြားခဲ့တယ်လို့ရန်ကုန်ပြည်သူ့စေယုံစေယုံအုပ်ကြီးဒေါက်တာအေးကိုကိုကပြောပါတယ်။လက်ရှိဦးတင်ဦးရဲ့ကျမ်းမာရေးအနေထားမှာအတော်လေးကောင်းမွန်တိုးတက်နေပြီဆိုပေမဲ့စကားပြောနိုင်မှုအတွက်အချိန်ယူအောင်မယ်လို့ရန်ကုန်စေယုံအုပ်ကြီးကပြောပါတယ်။ကောင်းမွန်ပြောနိုင်တဲ့ပုံရတယ်။အဲ့ဒီဟာကလည်းအရင်ကတည်းကညစ်ညမ်းနေတော့မယ်။လည်းလေးကြာမယ်လို့ပြောတယ်ဇွန်လ3ရက်နေ့ကလည်းနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်လာရောက်ကြည့်ရှုအားပေးစကားပြောကြားခဲ့ပါသေးတယ်။မြို့သားဒီမိုကရေစီဖွဲ့ချုပ်နိုင်ကဦးတင်ဦးဟာအုံနောက်သွေးကြောပိတ်ပြီးကိုတချမ်းလေးဖြတ်ယောဂခံစားနေရတဲ့အတွက်မေလ18ရက်နေ့ကစပြီးစေဝါကုသမှုခံယူနေရတာဖြစ်ပါတယ်။လက်ရှိအချိန်မှာတတိကောင်းစွာရပြီးလေးဖြတ်ထားတဲ့ခန္ဓာကိုယ်အချမ်းလှုပ်ရှားနိုင်တဲ့အထိကျန်းမာရေးတိုးတက်လာမှုရှိတယ်လို့ရန်ကုန်ပြည်သူ့စေယုံကြီးကသိရပါတယ်။ကျွန်တော်တောင်းလူပါနောက်ထပ်ပြည်ရင်သတင်းတစ်ပုဒ်ကိုလည်းတင်ဆက်ပေးချင်ပါသေးတယ်။အဲ့ဒါကတော့မီဒီယာလှုပ်ရှားခွင့်ကိုတောင်းဆိုတဲ့လှုပ်ရှားမှုတစ်ခုပြုလုပ်ဖို့အတွက်သတင်းစာရှင်းလင်းပွဲကိုဒီကနေ့ Orchid Hotel မှာပြုလုပ်ခဲ့ပါတယ်။ဇွန်လ10ရက်နေ့မှာသတင်းနောက်တွေစုပြီးဗဟန်းတရားရုံးကနေတာမွေကိုလမ်းလျှောက်တဲ့လှုပ်ရှားမှုပြုလုပ်ကြမှာဖြစ်ပါတယ်။မီဒီယာလွတ်လပ်ခွင့်အတွက်လှုပ်ရှားမှုပြုလုပ်မဲ့ဦးဆောင်ကော်မတီကိုဒီကနေ့သတင်းဌာနတည်တည်ကဆွေးနွေးတိုင်ပင်ပြီးသတင်းနောက်အယောက်20နဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။မျိုးပြည့်အတင်းကဆက်လက်ပြပြပေးမှာပါ။မီဒီယာလွတ်လပ်ခွင့်ကိုတောင်းဆိုတဲ့အနေနဲ့ဒီလဇွန်လ10ရက်နေ့မှာသ
တရင်အောင်တွေဆိုပြီးမဟန်တရားရုံးကနေတာမွေကိုလမ်းလျှောက်တဲ့လှုပ်ရှားမှုတစ်ခုပြုလုပ်သွားမှာဖြစ်ပါတယ်။ဒီလိုမီဒီယာလွတ်လပ်ခွင့်အတွက်တောင်းဆိုလှုပ်ရှားရမှာအစိုးရတက်မတော်နဲ့လွတ်တော်ကိုတောင်းဆိုသွားမှာဖြစ်တယ်လို့ဒီနေ့စွန်6ရက်နေ့မှာရန်ကုန်မြို့ OK ဟိုတယ်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားသွားခဲ့တာဖြစ်ပါတယ်။ဒီစီရနေရလာတဲ့ရလန်ရတော့မတော်ရှင်းနေကြလို့ရှိရင်ဗဟန်တရားရုံမှာမလဲရှင်းနိုင်မှာကိုကြောက်မယ်အဲ့ဒါပြီးလို့ရှိရင်အဲလက်ပတ်ကံလေးပေါ့နော်ဒီလိုလက်ပတ်လေးပေါ့အဲ့မှာဝေးမယ်လာတဲ့တရင်သမားတိုင်းကိုဝေးမယ်အဲ့ဒါပြီးရုံးထုတ်ပြီးသွားပြီဆိုလို့ရှိရင်အဲတောင်ပေါ်မှာရှိတဲ့ white တရင်သားရုံကိုသွားမယ်အဲ့ရနေပြီးတော့ level တရင်သားနိုင်ရုံကိုသွားမယ်အဲ့သွားပြီးလို့ရှိရင်တော့ဘူးခွဲကြမယ်ဒါဒီနေ့ခလာတဲ့ဆက်ပါလက်ရှိအချိန်မှာစစ်တွေဥပဒေနဲ့တရားစွဲဆိုခံရတဲ့ The Voice ဒရင်ထဏာနဲ့ Eleven ဒရင်ထဏာတို့ကိုမီဒီယာလွတ်လပ်ခွင့်လှုပ်ရှားမှုအနေနဲ့ဒီလစွန်လ၈ရက်နေ့မှာလင်းနောက်တွေတွဲရောက်မှာဖြစ်ပါတယ်။စွန်လ၈ရက်နေ့ဟာကြည်တောင်စုတစ္ဆာဆိုတဲ့တရော်စာကိုဖော်ပြခဲ့တဲ့အတွက်တက်မတော်ကစစ်တွေဥပဒေနဲ့တရားစွဲဆိုခံရတဲ့ The Voice ဒရင်ထဏာကအေရာချုပ်ဦးကျော်မင်းဆိုနဲ့တရော်စာရေးတဲ့ပြီးရှာကိုကိုမောင်တို့ကိုဗဟန်တရားရုံးမှာရုံးထုတ်မဲ့နေ့ဖြစ်ပါတယ်။မီဒီယာလွတ်လပ်ခွင့်အတွက်လှုပ်ရှားမှုပြုလုပ်မဲ့ဦးဆောင်ကော်မတီကိုဒီနေ့စွန်6ရက်နေ့မှာပဲသတင်းဌာနအသီးသီးကဆွေးနွေးတိုင်ပင်ပြီးသတင်းထောက်အယောက်20နဲ့ဖွဲ့စည်းခဲ့တာပါဆက်သွယ်ရေးဥပဒေ66ရောက်ကနေဆွဲဆိုထားတဲ့အမှုတွေညှိဆိုင်နေရတဲ့အမှုတွေကိုချက်ချင်းရဆိုင်ပေးဖို့သတင်းမီဒီယာလွတ်ခွင့်ကိုထိခိုက်နေတဲ့66ရောက်ကအပါဝင်တခြားမတရားတဲ့ဥပဒေတွေကိုဖျက်သိမ်းပေးဖို့လို့ကိုတောင်းဆိုသွားမှာဖြစ်တယ်လို့ဥဆောင်ကော်မတီဝင်သတင်းထောက်ကိုတာလွန်ဆောင်ရွက်ကပြောပါတယ်နောက်ဆက်ကွန်စွန်9ရက်နေ့အထိကောက်ခံရရှိတဲ့စီးရင်တွေကဆက်သွယ်ရေးဥပဒေ66ရောက်ကနေရုံးတင်ပြီးတဲ့တရားစွဲဆိုမှုအမှုပေါင်း68မှုဖြစ်နေပြီဖြစ်ပါတယ်ကျွန်တော်မြေပြည်တယ်မှာထပ်ပြီးပြောပြခြင်းနဲ့နောက်ထပ်ပြည်တွင်သတင်းတစ်ပုဒ်ကတော့ဟိုင်းကြီးကျောင်းမှာကြော်ဝမ်းပြူတဲ့အဆုလိုက်အပြုံလိုက်တွေ့ရှိတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးခြင်းပါတယ် AR တိုင်းဒေတာကြီးပဲသိန်းခရိုင်ဟိုင်းကြီးကျောင်းမြို့မှာရှိတဲ့ကြေးရွာချုံမှာဂျွန်လ3ရက်နေ့ကစတင်ပြီးကြော်ဝမ်းပြူတဲ့အဆုလိုက်အပြုံလိုက်တွေ့ရှိခဲ့ကြပါတယ်ဒါကြောင့်ဒေတာခံတွေကလေးကွာဒုတ်တွေနဲ့နှိမ်နှင်းခဲ့ကြရမှာအကောင်ကြီးထောင်ကနန်းကျော်တိရှိနေပြီဖြစ်တယ်လို့ပြန်ကြားရေးဌာနကသတင်းထုတ်ပြန်ထားပါတယ်ဒီကျက်တည်းအတွက်သေးတယ်မဟုတ်ဘဲနဲ့ကျက်အရှင်နေဖြစ်နေဖြစ်တယ်ပေါ့နော် lab get result test result ကတော့မရလို့ပါဘူးအာတိရတော့ဆိုလို့ရှိရင်တော့ဟိုလက်ရှိပို့ပေးလိုက်တဲ့အဲဒီကျက်တည်းမှာတော့အာယောဂတွေ့ရှိရမှုမရှိဘူးလို့ကျွန်တော်သိရပါဘူးဘူးနဲ့ကျွန်တော်ဒါမျိုးနဲ့အုတ်ချွေရရနေတာကျွန်တော်တိုင်းနေတာကြီးပို့ရောက်ပဲကို IG ဖန်ပတ်သက်ပြီးတော့ဂျီနန်ပို့ရတယ်လို့သိရပါတော့ဒီကျမ်းမာရဲ့ဦးစီးဌာနအနေနဲ့လည်းဒါကျွန်တော်ဒီကျက်တည်းသုံးအောင်ပေါ့နော်သုံးအောင်ဒါကျွန်တော်တို့တိုင်းပြည်သူ့ကျန်းမာရေးဥပဒေဌာနကိုပို့လိုက်လို့သိရပါတယ်။နောက်ဒီနေ့မနက်ပိုင်းတော့ကျွန်တော်တို့တိုင်းစကြိုရေးဥပဒေဌာနပူမောပူမောတောင်းနေပါနော်။ပူမောတောင်းနေတာကျွန်တော်တို့အဲဒီဂျော်ဘက်ကိုဒါဆင်းသွားတယ်လို့သိရပါတယ်။ပြည်ဆန်နေဆိုရတာကျွန်တော်တို့တဘောဘေးရနေတာကြိုပြီးတော့သိရပါနော်။ဘလို့ငနေလုံးမာတို့ဘလို့ကြည်ကြီးမာတို့အဲလိုမျိုးဒီတဘောဘေးရနေရပေါ့စိုးရင်ကူမှုတွေရောရှိပါတယ်။ကျွန်တော်ကိုယ်တိုင်ကလည်းအဲလိုမျိုးကြီးဒီနောက်ဆက်တွေပေါ့နော်ဒီကြွက်တွေထွက်လာပြီးတဲ့နောက်ဆက်တွေအဲလိုမျိုးဖြစ်မှာကျွန်တော်ကိုယ်တိုင်ကလည်းစိုးရင်ကူမှုတွေရှိပါတယ်။ဒီလိုကြောက်ဝမ်းဖြူရဲ့အဆုလိုက်ပြုံလိုက်နေရာပြောင်းလာခြင်းဟာအစာရေစာတွေကြောင့်လည်းဖြစ်နိုင်တယ်လို့မြင်းကလင်းတစ်ခုရဲ့ရှေ့ပြေးအနေနဲ့လည်းပြောင်းလာခြင်းဖြစ်နိုင်တယ်လို့မိုးလေဝသပညာရှင်ဒေါက်တာထွန်းလင်ကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာသုံးသပ်ရေးသားထားပါတယ်။အခုဆိုရင်တော့ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ဆက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခြင်းပါတယ်။ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်ကတော့တနက်ပစ်ခတ်မှုကြောင့်လူ၆ဦးသေဆုံးခဲ့တဲ့သတင်းဖြစ်ပါတယ်။ American ပြည်တော်စု Florida ပြည်နယ် Orlando မြို့ကံမဏီတစ်ခုရဲ့ကလူတွေကိုအစုလိုက်အပြုံလိုက်တနက်နဲ့ပြစ်ခတ်ခဲ့ပြီးတော့တနက်ပြစ်သူအပါအဝင်စုစုပေါင်း၆ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အသက်45နှစ်အရွယ်ရှိတနက်သမားဟာ April ကကံမဏီကအထုတ်ခံခဲ့ရတဲ့ဝန်ထမ်းဟောင်းဖြစ်ပြီးတော့သူ့ရဲ့လုပ်ဖို့ကိုင်ပတ်ဟောင်းတွေကိုပြစ်ခတ်ခဲ့ပြီးသူ့ကိုယ်သူလည်းပြန်လည်ပြစ်ခတ်ခဲ့တာဖြစ်ပါတယ်။ရဲတပ်ဖွဲ့တွေအနေနဲ့အခင်းဖြစ်ပွားရာနေရာကိုလျှင်မြန်စွာရောက်ရှိလာခဲ့ပြီးမယ်။ကံမဏီတဲကိုရောက်ရှိချိန်မှာတော့လူ၄ဦးပွဲချင်းပြီးတေဆုံနေတာကိုတွေ့ရတယ်လို့ဆိုပါရယ်။တနက်သမားဟာအကျန်းဖက်အဖွဲ့အစည်းတွေနဲ့ပတ်သက်မှုမရှိဘူးလို့ Orange County အရာရှိ Jerry Tamming ကပြောကြားခဲ့ပါရယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ London အကျန်းဖက်တိုက်ခိုက်မှုကျူးလွန်ခဲ့သူ၃ဦးတဲက၂ဦးရဲ့နာမည်ကိုဗြိတိန်ရဲတပ်ဖွဲ့ကမနေ့ကထုတ်ဖော်ပြောကြားခဲ့တဲ့သတင်းမှာသူတို့နှစ်ဦးတဲက Karan Shah Zabbat လို့ခေါ်တဲ့တရားခဏ်ဟာအသက်28နှစ်အရွယ်ရှိပြီးတော့ပါကစ္စတန်နိုင်ငံဘွားဗြိတိန်နိုင်ငံသားတဦးဖြစ်တယ်လို့ရဲတပ်ဖွဲ့ကကြေညာခဲ့ပါတယ်။နောက်တစ်ယောက်ကတော့ Rido Uni လို့အမည်ရတဲ့အသက်30အရွယ်အမျိုးသားတဦးဖြစ်ပြီး Morocco နဲ့လစ်ဗျားနယ်ပါဖြစ်တယ်လို့သိရပါတယ်။နိုင်ငံတော်အကြံဘတ်တမ်းမြန်ဖြိုခွင်းရဲ့ရဲတပ်ဖွဲ့ကအကြီးအကဲဖြစ်သူ Mark Rulli ကတော့ဒီလူနှစ်ဦးရဲ့အချက်လက်တွေနဲ့တိုက်ခိုက်မှုမကျူးလွန်ခင်ရပ်ပိုင်းနိုင်ပိုင်းတော့ကဘယ်နေရာကိုသွားခဲ့တယ်လဲဘမရှိနေခဲ့တယ်လဲဆိုတာကိုသိတဲ့ဘသူမဆိုးလာရောက်ပြောကြဖို့တိုက်တွန်းခဲ့ပါတယ်။ဒါပြင် MI5 နဲ့ရဲတပ်ဖွဲ့တွေဟာစုံစမ်းစစ်ဆေးမှု900ခန့်ကိုလုဆောင်နေတယ်လို့လည်းသူကစက်ပြောခဲ့ပါတယ်။
ဟုတ်ကဲ့ပါနောက်ထပ်နိုင်ငံကသတင်းတစ်ပုဒ်ကတော့29နိုင်ငံမြောက် NATO အဖွဲ့ဝင်နိုင်ငံမွန်တီနီဂရိုနိုင်ငံအကြောင်းကိုတင်ဆက်ပေးကြပါမယ်။လွတ်လပ်တဲ့နိုင်ငံဖြစ်ပြီး17နှစ်အကြာမှာမွန်တီနီဂရိုနိုင်ငံဟာမြောက်အက်တလန္တိတ်စာချုပ်အဖွဲ့ဝင်နိုင်ငံတစ်ခုဖြစ်လာခဲ့တယ်လို့အမေရိကန်နိုင်ငံဂျာယီဝန်ကြီးဌာနမှကျင်းပတဲ့အခမ်းအနားတစ်ခုမှာမွန်တီနီဂရိုနိုင်ငံဂျာယီဝန်ကြီးစာချန်ဒါမန်တွန်ဘစ်ကတင်သွင်းခဲ့ပါတယ်။ဒီလို NATO အဖွဲ့ဝင်ဖြစ်လာတဲ့အတွက်ရုရှားနိုင်ငံရဲ့ခါခါတီးတီးဆန့်ကျင်မှုနဲ့လည်းရင်ဆိုင်နေရပါတယ်။မြေဒူဖက်ရဲ့အရှိဥရောပကွန်မြူနစ်နိုင်ငံဟောင်းတွေကိုခြေလှမ်းထည့်တာဟာသူ့ရဲ့ကိုယ်ပိုင်လုံခြုံရေးကိုချိန်းချောက်တယ်လို့ရုရှားကပြောထားပါဗျ။ဟုတ်ကဲ့ပါ။အခုဆိုရင်တော့ပြည်ရင်းသတင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ခဲ့တာပဲဖြစ်ပါတယ်။ဆက်လက်ပြီးမြစီမရဲ့စိတ်ဝင်စားဖွယ်ရာအစီအစဉ်တွေကိုတင်ဆက်ပေးကြပါမယ်။ပထမဆုံးတင်ဆက်ပေးမှာကတော့အမျိုးသားရဲ့အကြိုက်အားကစားအစီအစဉ်ဖြစ်နေတဲ့အတွက်အကိုကပဲတင်ဆက်ပေးပါအောင်နော်။ဟုတ်ကဲ့ပါကေဒီနေ့ရဲ့အားကစားအစီအစဉ်တစ်ခုဖြစ်တဲ့ Index News အစီအစဉ်မှာတော့ရဲနာပုံအသင်းခြေပြန့်မှန်လာတာဘာကြောင့်လဲဆိုတဲ့အကြောင်းကိုကြည့်ရှုခံစားရမှာပါအတူတူကြည့်လိုက်ကြရအောင်ပါ2019မြန်မာ National League ဘောလုံးရာသီအစမှာရဲနာပုံအသင်းဟာရလပိုင်ဆိုးဝါးမှုတွေကြောင့်ပရိသတ်တွေရဲ့ဝေဖန်မှုနဲ့ရင်ဆိုင်ခဲ့ရပါတယ်ဒါပေမဲ့မြန်မာ National League ဒုတိယအကြော့ပြန်လည်စတင်ချိန်မှာတော့အသင်းခြေစွမ်းပြန်ကောင်းလာပြီးချန်ပီယံလမ်းကြောင်းပေါ်ကိုပြန်ရောက်လာပါပြီဘာကြောင့်ရဲနာပုံခြေစွမ်းပြန်ကောင်းလာရတာလဲပထမအကြော့မှာကလေးကအသင်းခြေစွမ်းတည်ငြိမ်အောင်အထိုင်ချထားပြီးသားပါဒါပေမဲ့လူငယ်ကစားသမားတွေကခြေစွမ်းအတက်အကျမတည်ငြိမ်လို့တိုက်စစ်မှာအောင်သူတယောက်တည်းရုန်းကန်ရလို့ဖြစ်ခဲ့ရတာပါဒုတိယအကြော့မှာတော့လူငယ်တွေယုံကြည်မှုပြန်ရလာလို့တိုက်စစ်မှာလည်းပက်ထရစ်ကခြေစွမ်းပြနိုင်တာကြောင့်တည်ငြိမ်လာတာပါရန်နာဘုံသင်းဟာ AFC ကပြိုင်ပွဲကထွက်ခဲ့ရပြီးနောက်ပိုင်းခြေစွမ်းပြန်လည်ကောင်းမွန်လာကဗိုလ်ချုပ်တိုင်းနဲ့အမှတ်ပေးပွဲနှစ်ခုစလုံးမှာရလက်ပြန်ကောင်းလာပါတယ်ရန်နာဘုံသင်းဟာရာသီဝက်ပြောင်းရွှေ့ဈေးကွက်တွင်မှာဂါနာတိုက်စစ်မှုပက်ထရစ်ကိုခေါ်ယူခဲ့ပြီးဒီတိုက်စစ်မှုကအသင်းအတွက်၃ပွဲမှာ၅ဂိုးအထိသွင်းယူထားနိုင်ပါတယ်ပက်ထရစ်ကတိုက်စစ်မှုကောင်းတယောက်ပါသူကမြန်မာ National League အတွေ့အကြုံရှိသလိုအသင်းနဲ့လည်းလိုင်ရောညီတွေကစားနိုင်စွမ်းရှိတဲ့သူပါအသင်းဟန်ချက်ညီအောင်ထိန်းနိုင်တဲ့ကစားသမားတယောက်ကိုခေါ်နိုင်တာကလည်းအသင်းခြေစွမ်းကောင်းရတဲ့အဓိကအချက်ပါရန်နာဘုံသင်းဟာဒီနှစ်ဘောလုံးရာသီမှာလူငယ်တွေနဲ့အဓိကဖွဲ့စည်းထားပြီးအသင်းကောင်းဆောင်ရန်ပိုင်ကလွှဲရင်ကြံကစားသမားတွေရဲ့ပြန်မြအသက်က25ဝန်းကျင်ပဲရှိပါတယ်လက်ရှိအချိန်မှာရန်နာဘုံသင်းဟာမြန်မာ National League ပွဲစဉ်16ပြီးမှရမှတ်38မှတ်နဲ့ရှမ်းယူနိုက်တက်အသင်းအောက်တမက်ရော့ပြီးအမပေးစရာဒုတိယနေရာမှာရပ်တည်နေပါတယ်။ဒီနေ့စီစဉ်ရဲ့နောက်ဆုံးကဏ္ဍလေးကတော့အမျိုးသမီးစီစဉ်မှာဒီနေ့ရဲ့အမျိုးသမီးစီစဉ်မှာကြည့်ရှုရမယ့်အကြောင်းအရာကတော့27ရာစုပင်လုံဒုတိယညီလာခံမှာပါဝင်တဲ့အမျိုးသမီးတွေနဲ့ပတ်သက်တဲ့အချက်တွေပဲဖြစ်ပါတယ်ရှင်။ပြည်အောင်စုငြိမ်းချမ်းရေးညီလာခံ27ရာစုပင်လုံဒုတိယအကြိမ်အစည်းအဝေးကိုမေလ24ရက်နေ့ကနေ29ရက်နေ့အထိကျင်းပပြီးစီးခဲ့ပါပြီ။ဒုတိယအကြိမ်မှာတော့ပထမအကြိမ်ကတင်သွင်းထားတဲ့စာရန်တွေကနေအခြေခံမူဝါဒတွေထုတ်နှုတ်ပြီးအကြေလည်ဆွေးနွေးကြပြီးမှလုံခြုံရေးကဏ္ဍကလွဲလို့ကျန်တဲ့နိုင်ငံရေးစီးပွားရေးလူမှုရေးနဲ့မြေယာကဏ္ဍ၄ခုအတွက်အခြေခံမူဝါဒ38ချက်ကိုသဘောတူကြားချုပ်မှာလက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်။သဘောတူခဲ့ကြတဲ့အခြေခံမူ38ချက်မှာအမျိုးသမီးတွေနဲ့ပတ်သက်ပြီးအချက်၃ချက်လည်းပါဝင်လာပါတယ်။ခုကျွန်တော်မြေရကဏ္ဍမှာဆိုရင်အမျိုးသမီးနဲ့အမျိုးသားပိုင်ဆိုင်ခွင့်မှာတန်းတူအခွင့်အရေးရှိရမယ်။စီမံခန့်ခွဲခွင့်တွေမှာတန်းတူအခွင့်အရေးရှိရမယ်။ဒီဟာတွေကတော့ဒီအာဏာတက်ရောက်မှုအနေနဲ့ကတော့ကျွန်တော်တို့ဒီအခြေခံမူရေးဆွဲတဲ့ဖွဲ့စည်းပုံအခြေခံဥပဒေကြမှာအာဏာတက်ရောက်မှာဖြစ်မှာ။ဒါပေမဲ့လို့အခုလိုဒီလိုညီလာခံတရက်မှာဒီအချက်မျိုးဆုံးဖြတ်လိုက်နိုင်တာနဲ့အာဏာတက်ရောက်ခြင်းမရှိသေးတော့လည်းပဲဩဇာတက်ရောက်မှုကတော့ကြီးကြီးမားမားစပြီးတော့ရှိပါပြီ။အားလုံးကတော့ဒီအခြေခံမူသဘောတူအမမဆက်ပြီးတော့မျိုးသမီးများရဲ့အခန်းကဏ္ဍပေါ့နော်အခန်းကဏ္ဍနဲ့ပတ်သက်လို့အစဉ်တိုင်းမျိုးသမီးတွေပါဝင်ခွင့်ပါနောက်တစ်ချက်ကမျိုးသမီးရဲ့ပါဝင်ခွင့်ရခိုင်တော့30ရခိုင်တော့ဥတီထားမယ်ဆိုတော့ကျွန်တော်အဲ့ဒါလည်းဘယ်မှာပါလဲဆိုတော့နိုင်ငံဆွေးနွေးမှုဆိုင်ရာမှုပေါ်မှာပါပါတယ်ဥတီဂျပန်သွားမယ်ဆိုတော့ကျွန်တော်တက်ကထားပြီးဂျပန်သွားမယ်ဆိုတာပါတယ်ပါတော့ဒီနေ့ဆွေးနွေးတဲ့အထက်မှာလည်းမျိုးသမီးကိစ္စတော်ဝင်လာတာကိုဆွေးနွေးကြတယ်ဆွေးနွေးကြတော့ကျွန်တော်တို့ကဒါကိုအတိမတ်ပြုတယ်နောက်တစ်ချက်ကကျွန်တော်တို့ဒါအခြေခံမူပဲဖြစ်တယ်အခြေခံမူအောက်မှာဆက်ပြီးတော့ကျွန်တော်တို့အသေးစိတ်ပေါ့နော်ဆက်ဆောင်ရမယ်ဆွေးနွေးရမယ်ချက်တွေရှိတယ်အဲ့မှာတော့ဒီအမျိုးသမီးအခန်းကဏ္ဍနဲ့ပတ်သက်လို့ပြီးကြအောင်နော်ဆက်ပြီးဆွေးနွေးသွားမယ်ဆိုတော့ဆွေးနွေးချက်တွေရပါမယ်27ရာစုပင်လုံညီလာခံဒုတိယအကြိမ်အစည်းအဝေးကိုတက်ရောက်သူစုစုပေါင်း900ကျော်ရှိခဲ့ပြီးအဲ့ဒီထဲမှာအမျိုးသမီး150ကျော်ရာဂိုင်းနှုန်းအပြင်18ရာဂိုင်းနှုန်းရှိခဲ့တာကိုလည်းတွေ့ရပါတယ်အခုလိုတက်ရောက်လာသူအမျိုးသမီးတော်တော်များများကလည်းဥဆောင်ဆွေးနွေးတဲ့နေရာမှာပါဝင်လာတယ်လို့တက်ရောက်လာသူကိုစလရီကပြောပါတယ်ဒီကူညီလာခံမှာတော့အမျိုးသမီးတွေကတော်တော်ပါလာကြတယ်ပါလာတဲ့အမျိုးသမီးတွေဟာဆိုလို့ရှိရင်လည်းဂန္ဓာအလိုက်မှာတော်တော်ဆွေးနွေးနိုင်ကြတယ်ဒါဟာကျွန်တော်တို့အမျိုးသမီးတွေတဲ့အင်မတန်ကူညီစရာဖြစ်တယ်အဲ့ဒါကြောင့်မလို့မြန်မာနိုင်ငံမှာအခုအမျိုးသမီးတွေရဲ့ပါဝင်လာခြင်းနဲ့ပတ်သက်ပြီးတော့တက်တည်ပြစရာကဘာဖြစ်သွားလဲဆိုတော့
မြန်မာနိုင်ငံမှာအမျိုးသမီးတွေဟာဆိုလို့ရှိရင်ဆွမ်းဆောင်ရှင်တွေဖြစ်တယ်ဆိုတာတက်တယ်ပြနေပြီအဲ့ဒါကိုအလုံးကအသိမှတ်ပြုဖို့လိုတယ်ဒါပေမဲ့ဒီအစည်းအဝေးကိုလေ့လာသုံးသပ်ခဲ့တဲ့ငင်းချမ်းရေးအတွက်ကြားမဒန်းတူရေးမဟာမိတ်အဖွဲ့ AGIPP ရဲ့ကြားမရေးရရှုထောင့်ကနေစမ်းစစ်ချက်အရတော့လူမှုရေးကဏ္ဍမှာဆိုရင်ဒုက္ခသည်တွေအရေးကိုဦးစားပေးဆွေးနွေးထားတာဖြစ်ပြီးတော့အမျိုးသမီးတွေကိုထိခိုက်ခံစားနေရသူအဖြစ်ပဲရှုမြင်ထည့်သွင်းထားတယ်လို့ဆိုပါတယ်။ဒါကြောင့် AGIPP အနေနဲ့အခုလိုထည့်သွင်းဆွေးနွေးတာအပြင်အမျိုးသမီးတွေရဲ့စွမ်းဆောင်နိုင်ရေးပါဝင်စီမံခန့်ခွဲခွင့်တွေကိုလည်းထည့်သွင်းစဉ်းစားသင့်တယ်လို့အကြံပြုချက်မှာဖော်ပြထားပါတယ်ရှင်။ဒီနေ့အစီအစဉ်ကိုတော့ဒီမှာပဲရနာကျမှာတယ်အခုဆိုတော့ဂျွန်လ6ရက်နေ့ရဲ့နောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖို့ရအစီအစဉ်ကောင်းတွေကိုတင်ဆက်ပေးခဲ့တာပါဒီလိုနောက်ဆုံးရသတင်းတွေနဲ့စိတ်ဝင်စားဖို့ရအစီအစဉ်တွေကို www.missima.com နဲ့ www.missima.tv တို့မှာဝင်ရောက်ကြည့်ရှုနိုင်တဲ့ပြင် Missima ရဲ့ Facebook စာမျက်နှာမှာလည်းဖတ်ရှုနိုင်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်